hello ကဲဒီမှာဒါလေးကကြတော့အာလူရောင်ခံရတော့လေအခုလိတ်တုံးပတ်အုပ်ဒုံမဟုတ်တော့အုပ်တော့ပြရတော့မယ်ပတ်အုပ်ပါပတ်အုပ်လားအဲ့ပြပြတာမဲတန်ထုံးဒီအာလူရောင်ခံပြီးပြီဆိုတော့အနက်ခံတိုင်ပါပေါ့နော်ဆိုတော့အာလူရောင်တွေတိုက်တဲ့သူတွေဆိုရင်အာလူရောင်ရတော့ဒီပါပြီးတော့မှပဲမရဘူးလားဘာညာမပြောပါနဲ့ခက်တဲ့အချိန်ယူပေးပါဒါလေးကကြတော့ဘလို့ဟိုရလေးပါလဲဒါလည်းဒိုင်းမို့ချစ်ပူလေးနဲ့ခတ်ပေးထားတာပဲဒါကျတော့ဘယ်လိုခေါ်မလဲဖဲချက်လို့ခေါ်ရတာပေါ့နော်ဒါကျတော့38ကို35နဲ့ရအောင်မဲဆယ်ဦးဆိုရတာပေါ့နော်ဒီမှာအရင်လာတဲ့ထုံးစံတိုင်းပဲကိုကတကယ်လို့ဒီလိုဘေးမိတ်ပါတာမကြိုက်ဘူးဆိုရင်ဘေးမိတ်မပါဘဲနဲ့ခက်ခိုင်းလို့ရတယ်ဒီတောင်အဲ့ဒီပဲဘေးမိတ်ပါပါမပါပါဘူးတဲ့အတူတူပဲပေါ့နော်ဒါဆိုဖဲချက်လို့ပဲအတူကောက်ခေါ်လိုက်မယ်အောက်နာတော့နနာပေါ့နော်အရင်လာပါဒီလိုဒါကြတော့ထုံးစံတိုင်းပဲပေါင်တန်းနဲ့ပြโอเคဒါကြတော့အယောင်အမှုလိုင်းလေးအာလူရောင်ဆိုရတူတယ်နော်ဒီလည်းမစိုးပါဘူးโอเคဆိုတော့ဒီလာကဘို့လုတ်ပေးထားတဲ့ဘန်5အပုတ်စီ1လုတ်ပေးထားဒီ3လပိုင်းအတွက်လုတ်ပေးထားတဲ့ကျန်တဲ့လာတွေမလုတ်ပေးထားတဲ့အတွက်ကြောင့်မရပါဘူးဆိုတော့ဒီကအဘရိုဒီအာလူရောင်အခန့်ကိုဒီဖဲချက်အစင်ထဲကလုတ်ပေးထားတဲ့ဟာထဲပေါ့နော်အခုဒါဒီအာလူကြောင့်ကနောက်ထပ်တအုပ်လောက်ပဲရတော့မယ်အဲ့ပြီးသွားပြီဆိုအနက်တန်းပြန်တိုင်မှာပါဆိုတော့ဒီအာလူရောင်လေးကြိုက်တယ်ဒီအစင်ထဲကဆိုရင်လည်းယူလို့ရတယ်နော်ဒါ3,800တန်လေးဝါဒီကြီးစားတော့ဒီမှာနော်အခုတို့ဗျောင်စားတော့ဗျောင်စားပဲစင်ဆိုဘောင်ကမပါတဲ့ဟာခပ်ပြီးတော့အင်ဂျီစားချတော့လေအင်ဂျီစားတော့ the guide ခေါ်ရထမိန်စားတော့ the guide တထွားနော်ဒါလေးလည်းအနည်းဆုံး10ဟို10ရက်နဲ့10ရက်ဝန်းကျင်ခတ်တယ်ဒါဟုတ်လေ